ားလုံးမင်္ဂလာပါအားလုံးဒီကောင်းကျမ်းပါမယ်လို့မျှော်လင့်ပါတယ်အဲကျွန်တော်တို့ဒီနေ့ knowledge sharing လုပ်ပြီးမှာတော့ကျွန်တော်တို့ခဏခဏအမေးများနေတဲ့အဲကျွန်တော်တို့ TV stick တွေဝယ်တယ် MITV box တွေဝယ်တယ်ပေါ့နော် Android TV box တွေဝယ်တဲ့အခါမှာကျွန်တော်တို့အသုံးပြုလို့ရတဲ့ကျွန်တော်တို့ဖုန်းကို TV မှာဘယ်လိုကြည့်လို့ရအောင်ဒီ casting device တွေကအထောက်အကူပေးနိုင်တော့ဆိုတာကိုအဲကျွန်တော်တို့ sharing လုပ်ပေးမှာဖြစ်ပါတယ် casting နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီ TV box တွေ Android TV box တွေ Android TV stick တွေချိန်ညာတဲ့အချိန်မှာလည်းကျွန်တော်တို့ဟို cast နဲ့ပတ်သက်ပြီးတော့ပြောတော့ပြောခဲ့တယ်ဒါပေမဲ့အဲ့ဒါကိုနားမရှင်းတော့ခဏခဏကျွန်တော်တို့ပြန်ပြီးနေတဲ့ဟာတွေရှိတယ်အဲ့တော့ရှင်းသွားအောင်ပြောရမယ်ဟဲ့ဆိုရင်ဒီ video ကိုသုံးအောင်ကြည့်လိုက်မယ်ဟဲ့ဆိုရင်ကိုဝယ်ထားတဲ့ Android TV box တွေနောက်ကျွန်တော်တို့အဲ TV stick တွေဟာ Android TV stick တွေဟာ Google Chromecast ကိုသာ support ပေးတယ်ဟဲ့ဆိုရင်ဒီမှာပါတဲ့ feature အားလုံးကိုသုံးလို့ရပါတယ်ဒီနေရာမှာတစ်ခုထည့်ပြောချင်တာကအဲကျွန်တော်တို့ Android TV box ကိုပဲသုံးသုံး stick ကိုပဲသုံးသုံးကိုဖုန်းနဲ့သုံးပြီး join ပြီးကြည့်တဲ့အချိန်မှာအဲကျွန်တော်နည်းနည်းလေးဟလာထစ်တဲ့ဟာမျိုးရှိတာကြည့်လို့မရတာမျိုးရှိတာတော့ကျွန်တော်တို့လည်းဖြေရှင်းလို့မရပါဘူးဒါကတော့ကိုသုံးထားတဲ့router wifi router ကိုသုံးထားတဲ့ဖုန်းပေါ်မှာမူတည်ပြီးတော့ TV မှာကြည့်တဲ့အချိန်မှာရွှေရွှေရွှေမထွက်တာတို့ line ထစ်တာတို့တော့ maybe ရှီကောင်းရှိနိုင်တယ်အဲ့ဒါကတော့ကျွန်တော်တို့လည်းဘယ်လိုမှဖြေရှင်းလို့မရနိုင်တဲ့ပြဿနာတစ်ခုပါကြိုးပြီးတော့ပြောထားတာပေါ့နော်အဲ့တော့ကျွန်တော်တို့ကဒီနေ့ပြောမယ့်နည်းလမ်းကတော့ကိုဖုန်းနဲ့ TV ပေါ်မှာခုနကပြောတဲ့ device တွေကိုအသုံးပြုပြီးတော့ဘယ်လိုကြည့်လို့ရတယ်ဆိုတဲ့ဟာလေးကိုရှင်းရှင်းလင်းလင်းနဲ့ကြည့်ပြီးတော့ရှင်းရှင်းလင်းလင်းလောက်တက်အောင်ပြောထားတဲ့ဗီဒီယိုလေးဖြစ်တဲ့အတွက်သုံးအောင်လေးကြည့်ပြီးလိုက်ပါကျွန်တော်တို့စပြီးတော့ casting လုပ်တဲ့ဟာကိုကြည့်အောင်ပေါ့အဲ့တော့ casting လုပ်တဲ့ဟာမသိခင်မှာကျွန်တော်တို့ကမကြည့်ခင်မှာပထမဆုံး user တွေမဖြစ်မနေမှတ်ထားမှာဒီဘက်မှာဒီဘက်မှာရှိတဲ့ဒီ casting icon မှာ Google Chromecast support ပေးတဲ့ device တိုင်းမှာကျွန်တော်တို့ YouTube မှာပဲဖြစ်ဖြစ် Facebook မှာပဲဖြစ်ဖြစ်ဒီ casting ဟလာဒီ casting icon logo လေးဒီပုံစံ logo လေးကျွန်တော်တို့မြင်တွေ့ရမှာပါမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ casting ခလုတ်ကိုနှိပ်ပြီးတော့အလွယ်တကူကြည့်လို့ရပါတယ်အဲ့ဒါကတော့ပုံမှန်ဘာ software မှမလိုဘူးအဲကျွန်တော်တို့ဟို video YouTube video တွေ Facebook video တွေကိုကိုယ့်ရဲ့ TV ပေါ်မှာတန်းကြည့်ဖို့အတွက်ဒီ Chromecast ဆိုတဲ့ button လေးကိုမှတ်မိဖို့လိုမယ်ပြီးရင်ကျွန်တော်တို့ရဲ့ Android TV box ကိုကျွန်တော်တို့သုံးတဲ့ဖုန်းရော Wi-Fi connection တစ်ခုထဲမှာရှိဖို့လိုပါတယ်ကျွန်တော်ကတော့ဒီနေ့အဲ့ဒီဟာကိုလည်းအသေးစိတ်ထပ်ပြီးတော့ဗီဒီယိုပြရတဲ့အချိန်မှာလည်းပြောသွားမှာဖြစ်ပါတယ်ကဲစပြီးတော့ YouTube တို့ Facebook တို့ကဗီဒီယိုတွေကို casting လုပ်ပြီးတော့တစ်ချက်ကြည့်ကြည့်လိုက်အောင်ဒါကတော့အလွယ်ဆုံးနည်းလမ်းဖြစ်ပါတယ် Chromecast ကိုသုံးဖို့အတွက်ကရှေ့မှာပြောခဲ့သလို same Wi-Fi Wi-Fi အတူတူရှိဖို့လိုတယ်ဆိုတော့ကျွန်တော်ဒီမှာနမူနာပြချင်တာကအဲကျွန်တော်တို့ရဲ့ဒီ box မှာတစ်ချက်ကြည့်ပြပါ box က wifi connection မှာလဲကျွန်တော်တို့ကျွန်တော် network and အမကြည့်လိုက်ပါကျွန်တော်တို့ z ပျော်ဝဲ plus ဆိုတဲ့ဟာမှာချိန်ထားတယ်ဖုန်းမှာလဲတစ်ချက်ကြည့်ပြပါဖုန်းမှာသုံးထားတဲ့ network ကလဲ z ပျော်ဝဲ plus ဆိုပြီးတော့သုံးထားတာအားလုံးတွေ့မှာဖြစ်ပါတယ်အဲ့တော့ z ပျော်ဝဲ plus မှာသုံးထားပြီ connection to be hey ဆိုရင်အလွယ်တကူကျွန်တော် facebook က video တွေနောက်ထပ်အဲကျွန်တော်တို့ YouTube video တွေအလွယ်တကူကြည့်လို့ရပါတယ်ခုနက casting button လေးတော့မှတ်မိတယ်မဟုတ်လားအဲ့တော့ကျွန်တော်တို့ Facebook ထဲမှာဝင်ကြည့်မယ်ပေါ့အဲဆိုကြပါစို့ကျွန်တော်တို့Facebook ထဲကိုကျွန်တော်တို့ဝင်လိုက်တယ်ဝင်ပြီးရင်ဒီမှာတော့ video ဒီမှာ video ရှိရပါတော့အဲ့တော့ဒီ video ကိုကြည့်မယ်ဆိုရင် video ရဲ့ညာဘက်ထောင်ကြီးမှာ casting icon လေးရှိတယ်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်ပါပေါ့ငါ့ကိုဖုန်းဆက်ပြီးကျေးဇူးတင်အောင်ပြောတော့နှိပ်လိုက်ပြီးရင်ဒီ screen ရဲ့ဒီအောက်မှာပေါ်လာပြီပေါ့နော်ကျွန်တော်တို့ကြည့်မှာမိဘဖုန်းနဲ့ကြည့်မှာဖြစ်တဲ့အတွက်မိဘဖုန်းကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ Facebook ပေါ်မှာရှိတဲ့ဗီဒီယိုကကျွန်တော်တို့ရဲ့ဟလာ Android TV box ပေါ်ကိုအလွယ်တကူရောက်သွားပါပြီအတန်လဲအဲ့ဒီကနေထွက်ပြီးတော့အတန်မှာကြားရမှာဖြစ်ပါတယ်ကျွန်တော်တို့ဒီဘက် notification bar မှာလည်းဒီကောင်ကိုကျွန်တော်တို့ပေးလို့ရတယ်ကြော်လို့ရတယ်ပေါ့အဲ့တော့ကိုကဒီဟာကိုမကြိုက်တော့ဘူးဒါ live stream တွေကိုကြည့်ကျင်နေဟလာကျွန်တော်တို့ဟိုကြိုက်တာပေါ့နော်ကြည့်ကျင်နေဟာဗာကြည့်ကျင်တော့ကြည့်ကျင်နေဟာအားလုံးကိုကျွန်တော်တို့ဒီမဲတစ်ချက်နှိပ်လိုက်ပြီးရင် play on TV မှာနှိပ်လိုက်ပေါ့ဒီတစ်ခါကျတော့အဲ့ဒါဆိုရင်ဒါကျွန်တော်တို့ Facebook က video တွေကို casting လုပ်ပြီးအလွယ်တကူကြည့်ဖို့ရတာပါနောက်တစ်ခါ YouTube ကိုကျွန်တော်ဆန်းပြမယ်ထွက်လိုက်အောင်ရသေးတယ်ကျွန်တော်တို့ကTV မှာပြနေတယ်ဟလာ TV မှာပြနေတယ်ကျွန်တော်တို့ Facebook ပို့ချင်တယ်တုံးချင်တယ်ဟိတ်ဆိုရင်လည်းတုံးလို့ရတယ်အလုပ်ကတပြိုင်တည်းလုံးလို့ရနေတယ်ပေါ့ပြီးရင်နောက်ထပ်အနေနဲ့ကကျွန်တော်တို့ YouTube ကြည့်မယ် YouTube မှာလည်းအတူတူပါပဲအဲ YouTube ထဲကိုကျွန်တော်တို့ဝင်လိုက်ပါအဲ YouTube ကိုတစ်ချက်နှိပ်လိုက်ပါနှိပ်ပြီးရင်ကျွန်တော်ကြည့်ကျင်တဲ့ဗီဒီယိုပေါ့ဗျာကျွန်တော်ကြည့်ကျင်တဲ့ဗီဒီယိုရှိမယ်အဲ့တော့
ထားပါတော့ဒီမှာမချစ်ချင်တော့ပြီးတော့အဲ့ဒီဟာကိုတင်လိုက်မယ်အဲ့တော့ဒါကကျွန်တော်ဖုံးမှာပေါ်နေတာပေါ်ခြင်းနဲ့ဟိတ်ဆိုရင်ထောင်လေးမှာ casting icon လေးပါပါတယ်ဟဲ့လားအဲ့ casting icon လေးကိုကျွန်တော်တစ်ချက်နှိပ်လိုက်အောင်ပါတယ်မိပေါင်ဖိုးပေါ်ပါတယ်နှိပ်လိုက်ပါအဲ့တော့ connection မော်မူတီးပြီးတော့ဒီဘက်ကျွန်တော်တို့မိပေါင်ဖိုးမှာသွားပြီးတော့ပေါ်ပါမယ်ပေါ့ဒါကျွန်တော်တို့ဖုံးကနေဖွင့်လိုက်တဲ့ဟာ connecting မိပေါင်ဖိုးလုပ်ပြီးတော့ဒီဘက်ကဒီနောက်မှာရှိတဲ့မိပေါင်ဖိုးမှာဒီမှာပေါ်နေပြီပေါ့အဲ့တော့ကျွန်တော်တို့ဒါကဒီမချစ်ချင်တော့ဘူးဆိုတဲ့ချင်းရဟလာဒီမှာလာနေပြီအဲ့လိုကျွန်တော်တို့ကအစင်လိုက်တည်ကြည့်ချင်တယ်ဆိုရင်လည်းကျွန်တော်ပြဿနာမရှိဘူးဆိုကြပါစို့ဒီထက်ရင်ချက်လိုက်ကိုကြည့်ချင်တယ်ဆိုလည်းထက်ရင်ချက်လိုက်ကိုကျွန်တော်တို့ add to cap ထဲမှာထည့်လိုက်ပါတော့ add to အဲ့တော့ကျွန်တော်တို့အစင်လိုက်အဲ့လိုမျိုးလဲထည့်ပြီးတော့ကျွန်တော်တချင်းနေနားထောင်လို့ရပါတယ်အဲ့တော့ဒီမှာဆိုဗီဒီယိုနှစ်ပုဒ်ရှိရပါတော့အဲ့ချက်လိုက်ကိုကြောချင်ချက်လိုက်ကိုနှိပ်လိုက်တယ်ဟဲ့ဆိုရင်ဒီနောက်ကပေါ့ဖုံးမှာ YouTube ကိုလည်းအလိုကြည့်လို့ရပါတယ်အဲ့တော့မိုက်ပါတယ်ပေါ့နော်မိုက်ပါတယ်ပေါ့ဆိုတာဟိုဒီဟာဖွင့်ထားလို့လဲ casting လုပ်နေလို့လဲကျွန်တော်အခြားလုပ်တွေလုပ်လို့မရတာမဟုတ်ဘူးခြားလုပ်တွေအားလုံးလုပ်လို့ရတယ် casting လုပ်နေလဲဟိဆိုလဲကျွန်တော်တို့ပြန်ထွက်လိုက်ပေါ့ဗျာပြန်ထွက်လိုက်မယ်ထွက်ပြီးတော့မှကျွန်တော်တို့ဘာလုပ်မလို့ဆိုတော့ဒီပေါ့အခြား Facebook သုံးနေလားဘာလုပ်ချင်တော့အကုန်လုံးကျွန်တော်ဒီမှာလုပ်လို့ရမှာဖြစ်ပါတယ်အဲ့တော့မိုက်ပါတယ်ဒါကက်စတင်းလုပ်တဲ့အလွယ်ဆုံးနည်းလမ်းပါအဲနောက်တစ်ခုအနေနဲ့ကတော့ကျွန်တော်တို့ထပ်ပြီးပြောပြပေးမယ့်ဟာကတော့အဲကျွန်တော်တို့အဲ့လို YouTube ဗီဒီယိုတွေ Facebook ဗီဒီယိုတွေကိုကြည့်ကျင်တာမဟုတ်ဘူးကျွန်တော်တို့ download လုပ်ထားတဲ့ set ထဲမှာရှိတဲ့ video ကိုကြည့်ကျင်တာအဲ့လိုကြည့်ကျင်တဲ့အခါမျိုးမှာကျွန်တော်တို့ကဒီကျွန်တော်တို့ Play Store ထဲမှာဝင်မယ်ဝင်ပြီးရင် Orcat ဆိုတဲ့ sorry Orcat ဆိုတဲ့ application ကိုကျွန်တော်တို့ဆွဲပါမယ်အဲ့ Orcat ဆိုတာအခုဒီဘက်ပြီးမှပြထားတဲ့ Orcas ကိုဆွဲမယ်ဆွဲပြီးရင်လည်းအဲ့ကောင်ကအလွန်လွယ်ပါတယ်ကျွန်တော်တို့ Orcas ထဲကိုဝင်လိုက်ပါ Orcas ထဲကိုကျွန်တော်တို့ဝင်လိုက်ပါဝင်ပြီးရင်သူကျွန်တော် session player ဆိုပြီးတော့စိတ်မျက်နှာစာမှာတခါတည်း session လုပ်မယ်ပေါ့အဲ့မှာတစ်ချက်ကျွန်တော်ထည့်ပြီးတော့ပြောစရာရှိတာ same network ဖြစ်ဖို့တော့လိုပါတယ်အဲ့ဒါကိုလုံးဝမမိပါနဲ့ same network ဖြစ်တော့ဖုန်းနဲ့ချိန်ထားတဲ့ TV ပေါ်နဲ့ same network ဖြစ်ဒီမဲ့ Mi 4ဆိုတာလေးပေါ်နေပါပြီအဲ့တော့ Mi 4လေးကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ပြီးတော့ ਨੇ join သွားပြီဆိုတာနဲ့ကျွန်တော်တို့ဒီဖုန်းထဲကဖွင့်လိုက်တဲ့ဟာတွေအားလုံးဒီကျွန်တော်ရဲ့ TV ဘောက်မှာပုံမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့နမူနာပြမယ်ပေါ့နော်ဒါဆိုဓာတ်ပုံနေဓာတ်ပုံနေဆိုလဲကျွန်တော်တို့ဒီမဲ့ကြည့်လို့ရပါတယ်ပေါ့နော်နောက်က TV ဘောက်မှာပုံနေပြီအဲ့လိုမဟုတ်ဘူးကျွန်တော်တို့နောက်ထပ်ဗီဒီယိုတွေကြည့်ကျင်နေဟိဆိုလဲဒါဗီဒီယိုတွေဒါကျွန်တော်တို့ကာဝါဗီဒီယိုပေါ့နော်တန်ကြာရမယ်ရုပ်လဲကြာရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ဟာဗောက်မှာရှိတယ်အဲ့တော့ကျွန်တော်တို့ကိုတစ်ချက်ထပ်မီဒီယာရှိတာဘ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 ာရှိလဲဆိုတော့ကျွန်တော်တို့မီဒီယာရှိတာကတော့ဟိုဟာလိုင်းကကျွန်တော်တို့တုံးတဲ့အချိန်မှာထစ်တယ်ထစ်တယ်အဆင်မပြေဘူးဆိုတော့ကျွန်တော်တို့လုတ်ပြီးလို့မရပါဘူးလူကြီးမျိုးတို့တုံးထားတဲ့ internet line device တွေပေါ်မှာမူတည်ပြီးတော့တုံးထားတဲ့ဖုန်းတုံးထားတဲ့ android box တွေပေါ်မှာမူတည်ပြီးတော့ကြည့်တဲ့ဗီဒီယိုဟာထစ်တာငော့တာရှိပါမယ်အဲ့ဒါတော့ကျွန်တော်လည်းမဖြေရှင်းတတ်ပါဘူးတခါလဲကြူပြောထားတာပါဒီမဲ့ကျွန်တော်ဒါနမူနာပေါ့နော်တပုတ်ဖွင့်ကြည့်လိုက်ကိုရီးယားကျွန်တော်ကျွန်တော်တို့ဖုန်းမှာဖွင့်ထားတဲ့အားလုံးသဘောတူတယ်ဟုတ်ပါဘောနော်ကိုရီးယားကဟိုဘက်ကျွန်တော်တို့ TV ပေါ်မှာကြည့်လို့ရတာပေါ့ဒါကတော့ဖုန်းထဲမှာရှိတဲ့ download လုပ်ထားတဲ့ video တွေကိုကြည့်ခြင်းနဲ့အချိန်မှာဒီ Orcas ဆိုတဲ့ application လေးကိုတုံးပြီးတော့ကျွန်တော်တို့အနေနဲ့အသုံးပြုပြီးတော့အဖွင့်နဲ့နီလန်လေးတစ်ခုပါနောက်ဆုံးတစ်ခုအနေနဲ့ကတော့ကျွန်တော်တို့ကအဲ့လိုမဟုတ်ဘူးကျွန်တော်တို့ရဲ့ဖုန်း screen တစ်ခုလုံးကိုကျွန်တော်ရဲ့TV ပေါ်မှာဒီ Android TV ဘောက်ကနေတစ်ဆင့် TV ပေါ်မှာမြင်ချင်တာအဲ့လိုအနေထားမျိုးမှာသုံးချင်တဲ့ဟိဆိုရင်တော့ကျွန်တော်တို့ကဒီ Android TV ဘောက်သေးကို application လေးတစ်ခု install လုပ်ဖို့လိုပါတယ်အဲ့ဒါလေးကိုလည်းကျွန်တော်တို့တစ်ခါတည်းကြည့်လိုက်ပါခါတည်းကြည့်လိုက်ပါပေါ့နော်ဒါကတော့ကျွန်တော်ဒါ runner ကိုပြတာကြော်ချင်တယ်ကျွန်တော်ဒီကနေပြီးတော့ကြော်လို့ရတယ်ပေါ့ TV မှာပေါ်နေတယ်ကျွန်တော်ထွက်ပြီးတော့ထွက်လိုက်ပြီးဟိဆိုလည်းပြဿနာမရှိဘူးကျွန်တော်တို့ဟာ casting လုပ်ရင်းနဲ့ဖုန်းကနေပြီးတော့Facebook သုံးချင်တာကျွန်တော်တို့သုံးလို့ရတယ်ပေါ့အဓိကကျွန်တော်ဖုန်းထဲကနေပြီးတော့ Wi-Fi sync connection ရှိတဲ့အချိန်မှာဗီဒီယိုကြည့်လို့ရတယ်အခြားဟာတွေကိုကျွန်တော်တို့သုံးလို့ရတယ်ပေါ့ဒါတနည်းပေါ့နောက်ဆုံးနည်းကတော့ကျွန်တော်ရဲ့ဒီဖုန်း screen ကြီးကို Android TV ပေါ်မှာ Android TV ဘောက်ပေါ်နေတဲ့ TV ပေါ်မှာကြည့်ချင်တာအဲ့လိုသုံးမယ်ဟေးဆိုရင်တော့ကျွန်တော်တို့ TV ဘောက်ထဲကို application လေးနောက်ထပ်တစ်ခုထည့်ဖို့လိုပါတယ် TV ဘောက်ထဲမှာရှိတဲ့ကျွန်တော်တို့ Play Store ထဲကိုသွားပေါ့နော်အဲ့တော့ကျွန်တော်တို့သွားမယ်ပေါ့ application download လုပ်ဖို့အတွက်ကျွန်တော်တို့Google Play Store ထဲကိုသွားမယ်အဲ့တော့ဒီမှာလဲကျွန်တော်မြင်အောင်လို့ Air Screen ဆိုတဲ့ဟာလေးကိုကျွန်တော် install လုပ်ပါမှာအဲ့တော့ search bar မှာကျွန်တော်တို့ Air Screen ဆိုပြီးတော့ရှာလိုက်ပါပေါ့အဲ့တော့ဒီနီးလဲကကျွန်တော်တို့
ဒီ Android TV ဘာကိုတော်တော်များများမှာရပါတယ်အဲကျွန်တော်တို့ဟို Fire TV Stick တို့ဘာလို့မှာလဲ support ပေးပါတယ်ဒါကတော့ကျွန်တော်တို့ဖုန်းတစ်ခုလုံးကြီးကိုအဲ TV ပေါ်မှာမြင်ခြင်း screen sharing လုပ်တဲ့ဟာပါအဲ့တော့ကျွန်တော်ပြန်လုံးဝမမြင်အောင်ကပ်ပြီးတော့သွားပြီးတော့ကြည့်ပြီးလုပ်လိုက်တယ်ဟောအဲ့တော့ Air Screen ဆိုပြီးကျွန်တော်တို့ပေါ်တယ်ပေါ့နော်အဲ့တော့ Air Screen ဆိုတဲ့ဟာလေးကိုအဲ့ Air Screen ဆိုတာပေါ်လာပြီအဲ့တော့ပေါ်လာတဲ့ဟာကိုကျွန်တော်တို့ထောင်းမယ်ပေါ့နော် Air Screen ကိုထောင်းမယ်โอเคไอ้ Air Screen ဆိုတဲ့ဟာလေးအခု Screen မှာပေါ်လာไอ้ Air Screen ကိုကျွန်တော် install လုပ်လိုက်ပါအလွန်လွယ်ပါတယ်အဲ့တော့ဒါချစ်ပြီးပြီဟိတ်ဆိုရင်ကျွန်တော်တို့ဝယ်ထားတဲ့ Android TV box တွေ Chromecast support ပေးရင်ပါတယ် support ပေးပါတယ်ဆိုတဲ့ TV box တွေမှာဒီဟာတွေအားလုံးကိုသုံးလို့ရပါတယ်အရင်မိုက်ပါတယ်သုံးပါအဲ့တော့ဒီကောင် install လုပ်ပြီးရင်ကျွန်တော် AC ပဲဒါပေမဲ့ဒီကျွန်တော်တို့ Screen Mirroring သုံးဖို့အတွက်ကတော့ကျွန်တော်တို့ရဲ့ဖုန်းမှာပေးရင် Screen Mirroring ပါဖို့လိုပါတယ်building screen mirroring function မပါဘူးဆိုရင်တော့ wireless display ပေါ့ဗျာပြီးရင်တနည်းအားဖြင့်ပြောရင် screen monitoring လုပ်တဲ့ဟာတွေကကျွန်တော် Oppo Vivo Samsung တို့မှာတစ်ခုနဲ့တစ်ခုကအခေါ်တွေမတူပါဘူးကျွန်တော်တို့ဒီမှာဆိုတော့ MI phone နဲ့ဆန်တာဆို Miracasting လို့ပြောတယ်ကိုက iPhone နဲ့ဆိုလဲ iPhone နဲ့ဒီနည်းလမ်းနဲ့သုံးပြီးတော့ချိန်လို့ရတယ် iPhone ကို screen တစ်ခုလုံးကြီးတည်ယူမှာပေါ့ရှင်တယ် Android phone ကို screen တစ်ခုလုံးကြီးတည်ယူမှာပေါ့ရှင်တယ်ဒီနည်းလမ်းကိုသုံးပြီးတော့အသုံးပြုလို့ရပါတယ် Air screensharing ပေါ့နော် air screen ဆိုတဲ့ဟာလေးဒီ application လေးမှတ်ထားလိုက်ပါဖုန်းထဲမှာထည့်စရာမလိုပါဘူးဒီကောင်ကိုကျွန်တော်တို့က TV box ထဲမှာ install လုပ်လိုက် run လိုက်ပြီးရင်သွားချိန်လိုက်ပြီးဆိုရင်ရပြီအဲ့တော့လွှဲပါတယ်အဲ့တော့ဒီကောင် open လိုက်တော့မယ်ပေါ့နော်ကျွန်တော်တခါလေး open လိုက်တော့မယ်တခါလေး open လိုက်တော့မယ် open ပြီးရင်သူကဘယ်လိုစမှာတော့ဆိုပြီးတော့မေးတယ်ပေါ့အဲ့တော့ဘာမှလုပ်နေနဲ့ step down သာနှိပ်လိုက်တော့ရပြီပြီးရင်ကျွန်တော်တို့အောက်မှာ help ဆိုတာလေးလည်းပါပါအဲ့တော့ကျွန်တော် help ဆိုတာလေးရဲ့အထဲမှာကျတော့ချိန်နိုင်တဲ့နီလန်းတွေကိုပြထားတာပေါ့နော်ချိန်နိုင်တဲ့နီလန်းတွေမှာကျွန်တော်ကတော့အခု Android ကိုချိန်မှာဖြစ်တဲ့အတွက် Android phone ကိုယူတော့သူက method 3မျိုးပေးထားတယ်ပေါ့နော် method 3မျိုးရှိပါတယ်အဲကျွန်တော်ဘယ်လို method နဲ့ချိန်ချင်တော့သူပထမဆုံး method နဲ့ကျွန်တော်စမ်းကြည့်တာပေါ့နော်သူကပထမဆုံး method မှာတော့ဟောဘာလို့တုံးတော့ဝင်ကြည့်လိုက်ရင်ရတယ်နှိပ်လိုက်ရင် video tutorial လည်းရှိရပေါ့နော်အဲ့တော့ဒီမှာတော့သူက Google Home ကိုထည့်ပြီးတော့ကျွန်တော်တို့ဒီ Mi Box လေးကို screen cast လုပ်တဲ့နေကိုစမ်းခိုင်းနေပေါ့အဲ့တော့ကျွန်တော်တို့သူပြောတဲ့အတိုင်းပဲကျွန်တော် Google Home link ကိုကျွန်တော်တို့သွားပြီးတော့ install လုပ်မယ်ပေါ့ down လိုက်မယ် Play Store ကနေပြီးတော့ကျွန်တော်တို့ Google Home ဆိုတာလေးကိုကျွန်တော်တို့ယူလိုက်ပါမယ်Google Home ကိုယူမယ်ယူပြီးကျွန်တော် install လုပ်လိုက်မယ်ပေါ့ဒီမှာကျွန်တော်တစ်ချက်ထည့်ပြောစရာရှိတာကျွန်တော်တို့ Wi-Fi connection အတူတူမှာရှိရပါမယ်ဖုန်းရဲ့ Wi-Fi connection ကိုကျွန်တော်တို့ကိုယ့်ရဲ့ TV box ချိတ်ထားတဲ့ Wi-Fi connection လည်းအတူတူရှိရပါမယ်အဲ့တော့ကျွန်တော်လောလောဆယ်ဟာ Google Home လေးကို install လုပ်လိုက်ရေပေါ့နော်အဲ့တော့ကျွန်တော် Google Home လေးကို open လိုက်မယ်ပေါ့ပြီးရင်ကျွန်တော် guest tag ဆိုပြီးစလိုက်ကိုယ့် account နဲ့ပဲကိုယ်စလိုက်ပေါ့နော်ကျွန်တော်တို့အဲ့တော့ do session location access ဆိုကျွန်တော်တို့ပေးလိုက်ပါ။เนาะကျွန်တော်တို့ဒီက service ဖွင့်မယ်။ service အပေါ်မှာအဲ step click လောက်ထားလိုက်ပေါ့။ဒီကောင် step လောက်မယ်။ကျွန်တော်တို့ not now ကိုနှိပ်လိုက်ပါ။ဒီမယ်ဖွင့်ပြီဟဲ့ဆိုရင် other cast device ဆိုပြီးတန်းပေါ်တယ်ဗျ။အဲ add လောက်တောင်လောက်ဆရာမလို့ Google Home ကို install လုပ်လိုက်ပြီးရင် Google Home ကို install လုပ်ပြီးတာ ਨੇ အဲ Google Home ကို install လုပ်ပြီးတာ ਨੇ ကျွန်တော်တို့knock down လို့ပြီးကြော်လိုက်တာ ਨੇ တခါတည်း Mi Box 4ဆိုပြီးတော့ cast device ကပေါ်နေပါပြီအဲ့တော့အရင်လွယ်ပါတယ်အဲ့တော့ကျွန်တော်တို့ကပို့ဖို့အတွက်ဘာမှမလိုတော့ Home เนี่ย Mi Box 4လေးမှာတစ်ချက်နှိပ်လိုက်အောင်ပါပဲအဲ့လိုနှိပ်ပြီးရင်တော့ကျွန်တော်တို့ရဲ့ဒီမှာပေါ်တယ်ဒီဖုန်းမှာပေါ်တယ် add to a run cast my screen ကျွန်တော်ရဲ့ screen ကြီးကို Android TV Box ပေါ်မှာပို့ပေါ်ရင်တော့ cast my screen နှိပ်လိုက်အောင်ပါပဲ cast screencast screen ကိုနှိပ်လိုက်ပြီဆိုတော့ကျွန်တော်ဖုန်းမှာရှိတဲ့ဟာကြီးကဒီ TV box ကြီးပေါ်ကိုရောက်သွားပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ပြန်ထွက်ပြီးတော့ဒီမယ်ကျွန်တော်ဟလာကြည့်လို့ရပါတယ်အဲ့တော့အဲ့မှာက line နှေးတာထစ်တာအနည်းနဲ့အများတော့ရှိမှာပါ latency နည်းနည်းနှေးတာနောက်တာရှိပါမယ်အဲ့တော့ကျွန်တော်ဒီမယ်ဟိုဟာဖွင့်ပြရအောင်เนาะဒါကျွန်တော်တို့ဆိုင်ရကြော်ညာဆိုတော့ကြော်ညာဖွင့်ပြလိုက်ပါမယ်အဲ့တော့လွဲပါတယ်ကျွန်တော်တို့ဟလာကျွန်တော်တို့ဖွင့်နေဟာဒီမယ်ဒီမဲ့ပေါ်ပေါ်တယ်ပေါ့နော် cast လုပ်တဲ့ဟာအတန်မှာကြားရပါလိမ့်မယ်เนาะအဲ့တော့အလွန်လွယ်ပါတယ်အဲ့တော့အခြား device တွေမှာလည်းကျွန်တော်တို့က Google Home ရှိရဲ့ဟိတ်ဆိုရင် Google Home application ကို install လုပ်လိုက်လုပ်ပြီးရင်ကျွန်တော်တို့ပုံမှန်ဘာမှ share ကြအောင်မလို့ not now နှိပ်လိုက်ပြီးဆိုတာ ਨੇ အဲ Mi Box 4ဆိုတဲ့ဟာလေးကပေါ်နေအဲ့တော့ Google Home ဆိုတော့ဒီမဲ့လည်းတစ်ချက်ပြဒီမဲ့ Google Home ဆိုတော့ပေါ်တယ်ပေါ့နော်အဲ Home မှာတစ်ချက်နှိပ်လိုက်နှိပ်ပြီးရင်ကျွန်တော် Mi Box 4ကိုနှိပ်လိုက်ပြီးဆိုတာ ਨੇ ကျွန်တော် cast my screen နှိပ်လိုက်ပြီးဆိုတာ ਨੇ အဲကျွန်တော်တို့ရဲ့
အာဒီမှာပေါ်နေပြီပေါ့နော်ကျွန်တော်နောက်ထပ်ဖုန်းတစ်လုံးနဲ့လည်းဆက်ပြပေးပါမယ်နောက်ထပ်ဖုန်းတစ်လုံးနဲ့ဆိုတော့ဒါကျွန်တော်နောက်ထပ်တစ်လုံးပေါ့ဒါအဲ့တော့အတန်တိုးချော်လဲဒီမဲ့တခါလဲဟလားအာလှုပ်လို့ရပါတယ်မိုက်ပါတယ်ပေါ့နော်အဲ့တော့ stop mirroring ကျွန်တော်လုပ်လိုက်မယ် stop mirroring လုပ်လိုက်မယ်အဲ့တော့နောက်ထပ်တစ်ခုနဲ့ကျွန်တော်ဆက်ပြအောင်မယ်ဒီမဲ့နောက်တစ်လုံးမှာလဲပေါ်တယ်เนาะအဲ့တော့အဲ့မှာလဲမီပေါ့ဖို့ကို cast device မှာနှိပ်လိုက်ပါအဲ့တော့ပြီးရင် cast my screenကဆက်ခရင်ဒီဖုန်းကဟာဒီမှာတက်သွားလိမ့်မယ်လွယ်ပါတယ်เนาะအဲ့တော့ဂိမ်းနေပါကြီးဆော့ခြင်းဟိဆို connection ကောင်းတယ်ကိုယ့်ရဲ့ဟိုဟာကအဆင်ပြေတယ်ဟိဆိုရင်တော့အာလက်တာပါ냐ဘူးကနဲမှာပေါ့ connection ရယ်ကိုယ့်ရဲ့ router နဲ့ပဲစကားပြောမှာပါမဟာကျွန်တော် customer တယောက်မေးဘူးလို့မဟာဟာဒါပါရတာလားဒါပါရရင်တော့မိုက်တာပေါ့ဘာလို့ဆိုတော့တချို့ကဒီမဟာကိုကြည့်ချင်တာလေမဟာတို့နောက် VIU တို့ကြည့်ချင်တာအဲ့တော့ကျွန်တော်နမူနာတစ်ချက်ကြည့်ကြည့်လိုက်မယ်နမူနာကြီးပါဒီမှာတက်တယ်ဟဲ့သူ Google Cast ကလန်ထွက်နေတာပဲအဲ့တော့နမူနာဒီမှာကဲအဲ့တော့သူ Cast ကမိုက်တယ်ရောမဟာ Cast ကမဟာပါ Cast လုပ်ပြီးကြည့်လို့ရပါတယ်တော့ကျွန်တော်မဟာ Cast လုပ်ပြီးကြည့်လို့မရရဲ့ဆိုတဲ့အတွက်ဒီနီးလန်းကိုတုံးပြီးတော့ကြည့်လို့ရပါတယ်နော် VIU ဆိုလဲရမယ်ပေါ့เนาะကျွန်တော် VIU ဆိုလဲVIU လဲ casting လုပ်ပြီးတော့ကြည့်လို့ရမယ်ပေါ့ VIU တို့ဘာတို့ဒီဟိုမှာတင်ကြည့်ကျင်နေဆိုလဲเนาะအဲ့တော့ဒါ VIU မှာလဲ VIU ကိုလဲ cast လုပ်ပြီးတော့ကြည့်လို့ရပါတယ်အဲ့တော့တော်တော်မိုက်ပါတယ်ပေါ့เนาะတော်တော်မိုက်ပါတယ်အဲ့တော့စမ်းကြည့်ပါအဲ့တော့ကိုရှိမှာအာကျွန်တော်တို့ဒီ Android TV ပေါ့ဒီ Smart TV ရှိရဲ့ဟဲ့ဆိုရင်ဒီလောက်ဆိုရင်တော့အာဘာတွေဘလို့အာကြည့်လို့ရတာအားလုံးတီလောက်ပြီးလို့ညွှန်လင်းပါတယ်အဲ့တော့ဖုန်းထဲမှာ Google Home application လေးထည့်ပါကိုယ့်ရဲ့ TV ထဲမှာတော့ Air screen လေးထည့်ပြီးရင် Okay အားလုံး ECB ဆိုတော့အားလုံးမြင်တွေ့ပြီးဖြစ်ပါမှာအားလုံးကျေးဇူးများကြီးတင်ပါတယ်ကျွန်တော်တို့နောက်ရက်မှာလည်းဒီလိုနိပညာနဲ့ပတ်သက်တဲ့ video တွေ share လုပ်မှာမို့လို့ကျွန်တော်ရဲ့ page လေးကိုလာခဲ့ပါအောင်လို့အားလုံးဖိတ်ခေါ်ရင်းနဲ့ဒီနေ့တော့အားလုံး bye bye ပါHere we go.